တန်းပြည်တမ်းမှာနေစစ်ဒေတာနောင်ချုံမြို့နယ်မှာရှိတဲ့တန်းတမ်းမတော်တပ်စခန်းမှာစစ်ကောင်စီတပ်ဖွဲ့မှဒရုန်းနဲ့ဘုံကျဲတိုက်ခိုက်ရာထျံညဝေရဲဘော်နှုတ်အသက်ပြလူခဲ့ရတာဖြစ်ပါတယ်။စစ်ကောင်စီတပ်ဆွဲထားတဲ့ရှင်ရံပင်ရွာမှာစမစဲရွာကိုဇွန်လ19ရက်နေ့နေ့လယ်7နာရီ25မိနစ်တကြိမ်နဲ့7နာရီ33မိနစ်တကြိမ်ဒရုန်းနဲ့လာရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အလားတူမနေ့နေ့လယ်3နာရီ30မိနစ်အချိန်မှာမိုးကုံမြို့နယ်တောင်နီကျေးရွာစစ်ကောင်စီတပ်ကဂျက်လေရင်နဲ့လာရောက်ပုံကျဲတိုက်ခိုက်ခဲ့ပါတယ်။ဒီတိုက်ခိုက်မှုကြောင့်အရဲသားပြည်သူ2ဦးသေဆုံးပြီး3ဦးဒဏ်ရာရခဲ့ပါတယ်။အထက်မှာအသက်10နှစ်အရွယ်ကလေးငယ်2ဦးလည်းပါဝင်ပါတယ်။ဒါ့အပြင်လူနေနှလုံးလည်းထိခိုက်ပျက်စီးခဲ့ပါတယ်။ဇွန်လ18ရက်နေ့မှာလည်းနောင်ချိုမြို့နယ်အမဒီရွာတဆွန်ထားတဲ့စစ်ကောင်စီအဖွဲ့မှစမစဲရွာအနီးမှာရှိတဲ့ထီယန်ညွေတပ်စခန်းအားဒရုန်းနဲ့ဘုံလေးလုံးလာရောက်ကျဲပြီးထီယန်ညွေရဲဘော်သူအသက်ပေးလူခဲရပြီးလေဦးဒဏ်ရာပြင်းထန်ရရှိခဲ့ပါတယ်စစ်ကောင်စီကဟိုက်ကင်းသဘောတူညီချက်ကိုအကြိမ်ကြိမ်ချိုးဖောက်ပြီးတအားတက်မတော်ထီယန်ညွေရှိတဲ့နေရာမှာနေ့စဉ်ဒရုန်းနဲ့လက်နက်ကြီးပြစ်ခတ်မှုများဆက်တိုက်ပြစ်လုပ်တဲ့အပြင်PSL ဝထီယန်ညွေထင်းချုပ်ရမြို့မှာလဲဆက်သွယ်ထားတဲ့လမ်းကြောင်းများဖြတ်တောက်ခြင်း၊ကုန်စည်စစ်ဆင်မှု၊ကန့်သက်ပိတ်ပင်ခြင်းပြုလုပ်နေပါတယ်။